ကွယ်လွန်သွားပြီဖြစ်တဲ့တရုတ်ဖော်ပကြီးဆရာမောင်မောင်တိုင်ရဲ့အမှတ်တရပကြီးပြပွဲမမ်မိုရီယယ်2021ခုဒီဇင်ဘာလ22ရက်နေ့ကနေ25ရက်နေ့အထိဗိုလ်ချုပ်ဈေးမှာရှိတဲ့မြန်မာနိုင်ငံရိုးရာပညာရှင်များအစည်းအရုံးဗဟိုပြခန်းမှာခင်းကျင်းပြသထားပါတယ်။ ပကြီးဆရာ60ကျော်ရဲ့ပကြီးကား86ကားနဲ့ဆရာမောင်မောင်တိုက်ရဲ့ပကြီးကား20ကိုစုပေါင်းပြသထားတာဖြစ်ပါတယ်။ ဒီပကြီးပြပွဲမှာထူးခြားချက်အနေနဲ့ဗိုလ်ချုပ်အောင်ဆန်းနဲ့ဒေါအောင်ဆန်းစုကြည်ပုံတို့စီစေးပကြီးကားတွေကိုခင်းကျင်းပြသထားတာပါ။ ကွယ်လွန်သွားတဲ့ပကြီးဆရာမောင်မောင်တိုက်ကိုအမှတ်ရတဲ့အနေနဲ့အခုလိုအမှတ်တရပကြီးပြပွဲခင်းကျင်းပြုလုပ်တာဖြစ်တယ်လို့ပကြီးပြပွဲစီစဉ်သူတို့ကဆိုပါတယ်။ဒီပကြီးဖရာတယောက်ဆိုရရင်အမှတ်တရပွဲလေးလုံးလုံးလေးတို့ကရှိပါတယ်။အဲအားကြောင့်မို့ဟိုလုတ်ဖြစ်တာပါ။ဟိုလုတ်ပြီးတော့အလူဝဲလေးပဲမှမသားကြီးကိုကြည့်ရဲ။ဒါရဲ့ဟိုကြီးတွေကနေပြီးတော့တဝက်လူဝဲတဝက်ကတော့
ကဲလာတယ်မှာပါမကြီးဆရာမမောင်တိုက်ဟာ2012ခုနှစ်ဩဂတ်စ်လ5ရက်နေ့မှာရန်ကုန်မြို့ရွှေဘိုဟိုဆေးရုံမှာအသည်းယောဂါနဲ့ကွယ်လွန်သွားတာဖြစ်ပြီးကွယ်လွန်ချိန်မှာအသက်66နှစ်ရှိပြီဖြစ်ပါတယ်Memorial 2011ပကြီးပြပွဲမှာစီစေးရေစေးအခရိုင်းလက်စတဲ့ပကြီးကားတွေကိုမနက်9:00ကနေညနေ9:00အထိခင်းချင်းပြသထားမှာဖြစ်ပါတယ်